ပရိသတ်တို့အားလုံးပဲမင်္ဂလာပါ Daily English in Burmese Channel ကနေပြီးတော့ပြန်လည်ကြိုဆိုပါရစေဒီကနေ့မှာတော့နေ့စဉ်ဘဝမှာအသုံးများတဲ့အင်္ဂလိပ်စကားပြောတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်အစီအစဉ်လေးမစတင်ခင်မှာကျမတို့ရဲ့ YouTube Channel လေးကို Subscribe လေးပြုလုပ်ပေးခဲ့ပါအောင်နော်ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်မှုဘေးနား Notification ခေါင်းလောင်းလေးကိုလည်းနှိပ်ခဲ့ပေးပါအောင်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကဲဒါဆိုရင်တော့အစီအစဉ်ကိုအခုပဲစလိုက်ရအောင်ပါHave you eaten yet? စားပြီးပြီလား Have you eaten yet? Have you eaten yet? စားပြီးပြီလား I've already eaten. စားပြီးပြီ I've already eaten. I've already eaten. စားပြီးပြီ Have you heard of it? အဲ့ဒါကိုကြားဘူးပါသလား Have you heard of it? Have you heard of it? အဲ့ဒါကိုကြားဘူးပါသလား Did you hear about John? ဂျွန်ကြောင်းကြားဘူးလား Did you hear about John? Did you hear about John? ဂျွန်ကြောင်းကြားဘူးလား No, what happened? ဟင်ဘာဖြစ်တာလဲ No, what happened? No, what happened? ဟင်ဘာဖြစ်တာလဲ He is so funny. သူကအရန်ရည်ရတယ် He is so funny. He is so funny. သူကအရန်ရည်ရတယ် I love it. ကြိုက်သွားပြီသဘောကျတယ် I love it. I love it. ကြိုက်သွားပြီသဘောကျတယ် I can't hear you very well. နင်ပြောတာငါသိမကြားအောင် I can't hear you very well. I can't hear you very well. နင်ပြောတာငါသိမကြားအောင် It's too noisy. စူညံလွန်နေ It's too noisy. It's too noisy. စူညံလွန်နေ Sorry to bother you. စိတ်နှောက်ယှက်ဖြစ်စေလို့တောင်းပန်ပါတယ် Sorry to bother you. Sorry to bother you. စိတ်နှောက်ယှက်ဖြစ်စေလို့တောင်းပန်ပါတယ် Hurry up. မြန်မြန် Hurry up. Hurry up. မြန်မြန် Let's go. သွားကြရအောင် Let's go. Let's go. သွားကြရအောင် She is very famous. သူမကအလွန်ကြော်ကြတယ် She is very famous. She is very famous. သူမကအလွန်ကြော်ကြတယ် Do you know her? နင်သူ့ကိုသိလား Do you know her? Do you know her? နင်သူ့ကိုသိလား No, I don't know her. ဟင်ငါသူ့ကိုမသိဘူး No, I don't know her. No, I don't know her. ဟင်ငါသူ့ကိုမသိဘူး I don't like her very much. ငါသူ့ကိုသိမကြိုက်ဘူး I don't like her very much. I don't like her very much. ငါသူ့ကိုသိမကြိုက်ဘူး Here you go. ဒီမှာပါ Here you go. Here you go. ဒီမှာပါ Can I call you back? ပြန်ခေါ်လို့ရမှာလား Can I call you back? Can I call you back? ပြန်ခေါ်လို့ရမှာလား Did you call me? နင်ငါ့ကိုခေါ်ခဲ့တာလား
Did you call me? Did you call me? နေငါ့ကိုခေါ်ခဲ့တာလား Can you send me a text message? နေငါ့ကို message စာတိုတစ်စောင်ပို့နိုင်မှာလား Can you send me a text message? Can you send me a text message? နေငါ့ကို message စာတိုတစ်စောင်ပို့နိုင်မှာလား This job pays really well. ဒီအလုပ်ကလစာရန်ကောင်းတယ် This job pays really well. This job pays really well. ဒီအလုပ်ကလစာရန်ကောင်းတယ် Can you pick me up? ငါ့ကိုလာခေါ်သွားလို့ရလား Can you pick me up? Can you pick me up? ငါ့ကိုလာခေါ်သွားလို့ရလား Sure. Where are you? ကြားတာပေါ့နင်ပါမလဲ Sure. Where are you? Sure. Where are you? ကြားတာပေါ့နင်ပါမလဲ I'm not sure I can. ငါဖြစ်နိုင်ဖို့မသေးကြဘူး I'm not sure I can. I'm not sure I can. ငါဖြစ်နိုင်ဖို့မသေးကြဘူး My feet are sore. ငါခြေထောက်တွေနားတယ် My feet are sore. My feet are sore. ငါခြေထောက်တွေနားတယ် I need to change my clothes. ငါအဝတ်အစားတွေလည်းရမယ် I need to change my clothes. I need to change my clothes. ငါအဝတ်အစားတွေလည်းရမယ် I don't have time. ငါမှအချိန်မရှိဘူး I don't have time. I don't have time. ငါမှအချိန်မရှိဘူး Are you crazy? နင်ယူနေလား Are you crazy? Are you crazy? နင်ယူနေလား If only you could come with us. မင်းသာငါတို့နဲ့လိုက်ခဲ့မယ်ဆိုရင် If only you could come with us. If only you could come with us. မင်းသာငါတို့နဲ့လိုက်ခဲ့မယ်ဆိုရင် I'm not capable of doing that. ငါအဲ့လိုလုပ်နိုင်စွမ်းမရှိပါဘူး I'm not capable of doing that. I'm not capable of doing that. ငါအဲ့လိုလုပ်နိုင်စွမ်းမရှိပါဘူး I heard Japan is a beautiful place. ဂျပန်ကတာယာတဲ့နေရာလို့ငါကြားတယ် I heard Japan is a beautiful place. I heard Japan is a beautiful place. ဂျပန်ကတာယာတဲ့နေရာလို့ငါကြားတယ် Can you give me an example? ဥပမာတစ်ခုပေးလို့ရလား Can you give me an example? Can you give me an example? ဥပမာတစ်ခုပေးလို့ရလား For example. ဥပမာ For example. For example. ဥပမာ Take this for instance. ဒါကိုဥပမာယူပါ Take this for instance. Take this for instance. ဒါကိုဥပမာယူပါ That's it. I've had it. ဒါပဲအဲ့ဒါကိုရှေ့ဘူးတယ် That's it. I've had it. That's it. I've had it. ဒါပဲအဲ့ဒါကိုရှေ့ဘူးတယ် This has been an interesting conversation. ဒါကစိတ်ဝင်စားစရာကောင်းတဲ့စကားဝိုင်းတစ်ခုပါ This has been an interesting conversation. This has been an interesting conversation. ဒါကစိတ်ဝင်စားစရာကောင်းတဲ့စကားဝိုင်းတစ်ခုပါ This has been very informative. ဒါကတိတ်ကိုဘိုးတုဒရသွားတယ် This has been very
Informative. This has been very informative. ဒါကတိတ်ကိုဘူးတုဒရသွားတယ် My eyes hurt. ငါမျက်စိနာတယ် My eyes hurt. My eyes hurt. ငါမျက်စိနာတယ် Don't run around the pool. ရေကူးကန်ကိုပတ်မပြေးပါနဲ့ Don't run around the pool. Don't run around the pool. ရေကူးကန်ကိုပတ်မပြေးပါနဲ့ Don't scream at me. ငါ့ကိုမအော်ပါနဲ့ Don't scream at me. Don't scream at me. ငါ့ကိုမအော်ပါနဲ့ I'm not impressed. ငါသဘောကျတာမဟုတ်ဘူး I'm not impressed. I'm not impressed. ငါသဘောကျတာမဟုတ်ဘူး That is very impressive. အဲ့ဒါကအရန်ထင်ကြီးရပဲ That is very impressive. That is very impressive. အဲ့ဒါကအရန်ထင်ကြီးရပဲ I need more than that. ငါအဲ့ဒါထပ်ပို့လို့တယ် I need more than that. I need more than that. ငါအဲ့ဒါထပ်ပို့လို့တယ် Is that enough? လုံလောက်သလား Is that enough? Is that enough? လုံလောက်သလား How long have you been here? မင်းဒီမှာနေတာဘယ်လောက်ကြာပြီလဲ How long have you been here? How long have you been here? မင်းဒီမှာနေတာဘယ်လောက်ကြာပြီလဲ I've been here for a week. ငါဒီကိုရောက်နေတာတစ်ပတ်ရှိပြီ I've been here for a week. I've been here for a week. ငါဒီကိုရောက်နေတာတစ်ပတ်ရှိပြီ Good luck. ကံကောင်းပါစေ Good luck. Good luck. ကံကောင်းပါစေ I'm lost. ငါနားမလည်ဘူး I'm lost. I'm lost. ငါနားမလည်ဘူး I look forward to hearing from you. သင်စီမှာအကြောင်းပြန်ချက်ကိုမျှော်လင့်နေပါတယ် I look forward to hearing from you. I look forward to hearing from you. သင်စီမှာအကြောင်းပြန်ချက်ကိုမျှော်လင့်နေပါတယ် Do you have any idea what this means? ဒါကဘာကိုဆိုလိုလဲဆိုတာမင်းထင်မြင်ချက်ရှိလား Do you have any idea what this means? Do you have any idea what this means? ဒါကဘာကိုဆိုလိုလဲဆိုတာမင်းထင်မြင်ချက်ရှိလား What seems to be the problem? ပြဿနာဖြစ်ပုံရတယ် What seems to be the problem? What seems to be the problem? ပြဿနာဖြစ်ပုံရတယ် May I borrow a pen? ဘောပင်ငှားလို့ရမလား May I borrow a pen? May I borrow a pen? ဘောပင်ငှားလို့ရမလား It doesn't matter to me. ငါအတွက်အရေးမကြီးဘူး It doesn't matter to me. It doesn't matter to me. ငါအတွက်အရေးမကြီးဘူး It looks like it's going to rain. ကြည့်ရတာမိုးရွာတော့မယ် It looks like it is going to rain. It looks like it's going to rain. ကြည့်ရတာမိုးရွာတော့မယ် I don't have an appointment. ငါမှချိန်ထားတာမရှိဘူး I don't have an appointment. I don't have an appointment. ငါမှချိန်ထားတာမရှိဘူးဒီနေ့မှတင်ဆက်ပေးခဲ့တဲ့အကြောင်းအရာကတော့
နေ့စဉ်ဘဝမှာအသုံးများတဲ့အင်္ဂလိပ်စကားပြောတွေအကြောင်းကိုတင်ဆက်ပေးကြတာဖြစ်ပါတယ်။နောက်မျိုးတွေမှာလည်းပဲဒီလိုမျိုးသင်ခန်းစာတွေကိုတင်ဆက်ပေးမှာဖြစ်လို့ကျမတို့ရဲ့ YouTube Channel လေးကို Subscribe လုပ်ပြီးလုပ်ပေးခဲ့ပါအောင်နော်။နားဆင်ပေးခဲ့ကြတဲ့ပရိသတ်တို့အားလုံးကိုကျေးဇူးထူးပဲတင်ပါတယ်။